คือแม่พาไปเปียวจนคือยิ้มใส่ก็ยกยกไปกูปูบีคือแม่เปียวกับกูปูยกซ้ายก็เอ้ยยกไปกูจะรอจนที่ย้อนมาสู่ที่เชื่อกับไปบุยกูจนกองฟงเพียงไปแต่จีนในที่จอไปแต่ชีกันในจอที่บุยกูจะกองฟงเพียงจะจูฟ้าทับไปแต่คราวนี้จ้ารามันก็โอ้กองนี่เลยเนี่ยเลยโอ้ป่วยจาละก็ชั่วๆตัวอะไรกูรู้มีๆเนี่ยแหละสรุปอะไรก็อลูผิดอ่ะแหละทีละจาบาเพื่อสออืมเสียมาไม่หมดดีบาเพื่อจองว่าเสียคณะๆเปียงเลยเสียเนี่ยตะคาตะคาจายแต่มันได้อยู่ผิดเนี่ยอืมๆไอ้เมียวเสียเนี่ยเนี่ยก็เสียทุกคู่เปียงว่าสอทุบตะตะเมียวเปียงว่าเลยสรุปไอ้เมียวอืมๆๆจองย้วยเฉิมหูอยู่ก็ชื่อขึ้นมาเลยอืมๆအမေကိုကပိတက်ကိုကျွန်တော်တောင်းဖို့ချင်ပါတယ်ဒါပေမဲ့အမေနွေပတ်ဖို့ရင်ပိတက်ရဲ့ရုပ်ချင်ရဲ့ချန်ပီယံဂုံဘောကိုကျွန်တော်ရောက်အောင်ရယူပေးပါပါဘသူနဲ့တဲ့တဲ့အခုအချိန်မှာထိုးမှာလားဘသူနဲ့တဲ့တဲ့ကြောက်ပတ်ဆင်တင်ပါမယ်တိုင်းယူရခဲ့ချိန်မီယူရယ်သူတို့ဖက်ကောင်းလို့လည်းကိုကသူတို့ရဲ့ဟာကွက်ရဲ့ကိုရဲ့တိတာပဲအဲကိုဟာကွက်ကြတော့လူတိနေတယ်ဒါပေမဲ့လူများပြောတာအသေးပါတာတခုပဲလူများကြောက်ဟိုအေးယူပဲအင်းအဲ့လိုပြောကြတာအတန်ထက်နေကြအင်းအင်းဒါပေမဲ့အခုကရာမဲ့ကြော်ပြောအရင်ကရာမဲ့မဟုတ်တော့ဘူးရာမဲ့အသေးပြန်ရောက်နေပြီအဲ့ဒါအဲ့ဒါလေသူရာမဲ့ဘွားကကုမကာမင်းကြီးကနေကုမတက်ပြန်စားပါကြောက်ဟိုစိတ်ခေါ်မှုကတော့ညီလေးရှောင်လို့မရဘူးဘာဖြစ်ရဲ့ဆိုတော့ကြော်ပြောရမှာဒီလိုမျိုးရှိရခဲ့အင်းဒီတစ်ဖက်ကကြော်မတိခိုက်ချင်ဘူးဗျာအင်းအင်းဟုတ်ပါတယ်အဲကျွန်တော်ကဘာဖြစ်ရဲ့ဆိုတော့အာသူမပွဲမတည်ရတာကျွန်တော်ဘာသာရေးဘောစိန်ခေါ်ဆုံးစင်မပြူလေအဲဒီတစ်ဖက်ကနစ်နာတယ်အဲကြောင့်ကျွန်တော်အဲ့လိုမျိုးမစိန်ခေါ်ရှင်ဘူးဒါပေမဲ့ကန်ထရိုက်ရဲ့ကြိုက်ဟာရုပ်ကြိုက်ကောင်းနေတယ်ကျောက်ဖက်စင်တင်ပါပဲအဲတော့ဆိုလင်းကလေဟိုလေဒါအကောင်းဆုံးဆိုတဲ့အချိန်လေးပေါ့နော်ထွန်းမင်းရဲ့အကောင်းဆုံးအချိန်လေးတူတူရဲ့အကောင်းဆုံးအချိန်လေးနော်ကိုတွတ်မချောင်ကတော့ထားပါတော့တွတ်မချောင်ကတော့နည်းနည်းအဲ့ဒီအချိန်မှာနေဝင်နေပြီအဲ့ဒီအချိန်ဒီမှာလေဆိုလင်းကမရှုံးငယ်ဘူးပေါ့လေအကောင်လုံးကသူပေါင်းကောင်းရင်ဆန်နိုင်ရတယ်ရာမန်ကဆိုလင်းကိုအဲ့ကာလာတွေမှာပထမဆုံးနိုင်လိုက်တဲ့သူလို့တော့ပြောလို့ရတယ်ဟုတ်ဟုတ်အဲ့ဒီအချိန်မှာအသက်ကလည်း19နှစ်ပဲရှိသေးတယ်ဟုတ်ကဲ့ရာမန်အထွတ်ရှေ့အနာဂတ်ကြီးကဖြူးနေပြီအဲ့ဒီအနေထားမှာဟုတ်ပြီးတော့ရုပ်တရက်ပြန်ပြီးတော့ရာမန်မိမ့်မိန်သွားတယ်ဘယ်လိုဖြစ်သွားတာလဲမင်္ဂလာပါခင်ဗျာ UK Master ရဲ့ Facebook နဲ့ YouTube Channel ကကြိုဆိုပါရစေ Champions Spirit တွေအားလုံးလည်းမင်္ဂလာပါကျွန်တော်အခုဒါ interview ဖို့ပေါ့နော်ဒီ Ramen နဲ့ season ထားပါတယ် Ramen နဲ့အခုတွေ့နေပါတယ်အဓိကတော့ Ramen ကမြမလုံးဝရိုးရလုံးဝချစ်တဲ့ပရိသတ်တွေအားလုံးလည်း Ramen ဆိုရင်အကုန်သိတယ်ဖြစ်တဲ့တလောက်မဖြစ်သေးတဲ့ကစားသမားလို့လည်းဒီသုံးသက်ချက်တွေရှိတယ်ဆိုတော့ Ramen ရဲ့တိုက်ခိုက်ရေးပညာနဲ့ပတ်သက်ပြီးတော့ပြောစရာမရှိပေမဲ့ရာမန်နဲ့ပတ်သက်ပြီးတော့ဒါချီကျူးတန်လေးဝေဖန်တန်လေးကတော့မျိုးစုံပဲဒါတေချာကတော့ရာမန်ကကျွန်တော်တို့အမြင်မှာလည်းဖြစ်တဲ့တလောက်မဖြစ်သေးဘူး तू ကောင်းတလောက်ကို तू မရောက်သေးဘူးလို့တော့ခံစားရတယ်ဆိုတော့အခုအဲ့အနေထားနဲ့ပတ်သက်ပြီးတော့ရာမန်နဲ့ဒါစကားပြောကြည့်မယ်ပေါ့နော်ဆိုတော့ तू စီမှာအရှိဆက်ပြီးတော့ဘာတွေလုပ်မလဲလက်ရှိ तू အနေထားဘာတွေရှိလဲ तू မပါအခက်ခဲတွေရှိလဲပြီးတော့ तू ဘာတွေပြင်ဆင်နေလဲဆိုတော့ဒါနဲ့ပတ်သက်ပြီးတော့ပရိသတ်တွေနဲ့ထိတွေ့ပေးသွားမှာပါရာမန်ကြီးလေးမင်္ဂလာပါမင်္ဂလာပါကိုမင်္ဂလာသောသောအခုပြောသွားတဲ့ထဲမှာလည်းပါတာပေါ့နော်နံပါတ်1အခုအရင်ဆုံးမေးချင်တာပရိသတ်တွေကအတန်ဝဲအရင်မေးချင်တာပရိသတ်တွေကရာမန်နဲ့ပတ်သက်ရင်အားမလို့အားမရခံစားမှုရာမန်ရဲ့ဒီတိုက်ရိုက်ခိုက်ရေပေါ့နော်ရိုးရလဝိမှာဒီတိုက်ခိုက်ရေးအားကစားနည်းတစ်ခုမှာဒီရှိတဲ့ရှိအပ်တဲ့ဒီအထိုးအကန်ခြေစန်းလက်ဆန့်ဟိုတိုက်ခိုက်ရေးပညာအကုန်ကောင်းပါလျက်နဲ့အခုချိန်ထိရောက်တဲ့တော့ရောက်မလာသေးဘူးလို့ပြည်သက်တွေကမြင်ကြတယ်ပေါ့လေဆိုတော့အဲ့ဒါရာမန်လက်ခံလာပြီးတော့ဘာပြောကြံလဲအဲဘယ်လိုပြောမလဲဆိုတော့ကျောက်ပိုက်ကအဲ့လိုမျိုးဝေဖန်တော့ကျွန်တော်ခံစားခဲ့ပါတယ်အဲမဲ့လူများဘာပြောပြောကျွန်တော်ခရင်ဖိုက်ကိုရောက်ရောက်ပဲကိုပို့ပြီးလူများပြောကြီးကိုပို့ရောက်စားကြီးပေါ့အဲ့လိုပဲအခုကျတော့ကျွန်တော်ဒီပြောရမှာဆိုတော့ဒီရှက်ကပိုင်းပွဲကိုကျွန်တော်ကောင်းဖုံဖြစ်အောင်ပိတ်တဲ့ဂျင်းနဲ့အထိကျော်ဖိတ်တဲ့အရှိကနေကျော်ဒီပွဲကိုကျွန်တော်ကောင်းဖုံဖြစ်အောင်ကျော်ချိုးဖားထားပါတယ်အင်းဒ
ီထပ်ပကားရဲ့ပိတ်တဲ့ကြိုက်ရမှာပဲကျော်ခင်ပါတယ်ပြိသက်တွေကကြိုက်ပါတယ်ပြိသက်တွေကရာမန်နဲ့ပတ်သက်ရင်ဗာကြိုက်လေဆိုရင်အထူးသဖြင့်တော့ဟိုရာမန်ရဲ့ထိုးလုံးထိုးပေါက်ကိုကြိုက်တယ်ပေါ့ပြီးတော့အရက်အမောင်းနဲ့ဆိုမြန်မာပြည်ချန်ပီယံဖြစ်တဲ့ဖြစ်ထိုက်တဲ့ဒီခန္ဓာကိုယ်အချိုးအစားလည်းရှိတယ်ပညာလည်းရှိတယ်ပေါ့အဲ့တော့မဖြစ်သေးတာကတော့ရာမန်ကအရှိတ်ကိုထင်သလောက်မရောက်ဘူးမြင်ကြတာပေါ့ဆိုတော့အဲ့တော့ပြိသက်တွေလို့သာနာမည်တက်နေပြီမယ်အကိုလည်းရိုးသားပြောရင်အဲ့လိုမြင်ပါတယ်တခါလေကျတော့ရာမန်ကဟိုကောင်းနေလျက်နဲ့လေဟိုပွဲရလက်ကချွတ်ချော်သွားတာတွေအကိုမြင်နေရတယ်ဆိုတော့အဲ့ဓာတွေကဘယ်လိုဖြစ်တာလဲကြာကြပါဖြစ်ဆိုဆရာမရမတီပါနဲ့ဘာဖြစ်ကျွန်တော်ကဆရာခဏခဏပြောင်းရယ်ဆရာနဲ့တခါကြာရင်တမ်းမတက်ဘူးဖြစ်နေအင်းအဲ့မျိုးဆရာရင်နဲ့လည်းနည်းနည်းဆရာတစ်ခုပြောင်းသွားဆိုတော့ထုတ်ပေါက်တမျိုးပြောင်းသွားတယ်ဆိုတော့အဲ့လိုမျိုးကျွန်တော်ရွေးချယ်မှုတွေပဲရှိခဲ့ပါတယ်အင်းဒါပေမဲ့အကူကပိတ်တက်ကိုကျွန်တော်တောင်းဖို့ချင်ပါတယ်ဒါပေမဲ့ညီပတ်ဖို့ရင်ပိတ်တက်ရုပ်ချင်ကချန်ပီယံကွန်ပေါက်ကိုကျွန်တော်ရောက်အောင်ရယူပေးပါပါတော့နားလေပါတယ်ညီလေးရဲ့ကြီးမှန်းချက်ကိုเนาะပြတ်မှတ်ကိုရောရအောင်လဲသွားဖို့ကြိုးစားမှာပါအသက်လည်းငယ်ငယ်လေးရှိသေးတယ်အခုတိုက်ခိုက်မှာဆိုအကိုတို့နားလေသလောက်ပေါ့เนาะဒီရိုးရလုံးဝမှာတိုက်ခိုက်တာတိုက်ဆက်ရှိမှာပေါ့ကွာခံစစ်ရှိမှာပေါ့ကွာပြီးတော့တက်လုံရှိမှာပေါ့ပြီးတော့နောက်တစ်ခုကတော့အတွေးအခေါ်ရှိမှာပေါ့အဲ့လေးမျိုးပေါ့ဆိုတော့ညီလေးရဲ့တိုက်ခိုက်ရေးအပိုင်းပေါ့เนาะအထိုးအကန်ပဲเนาะပြိုင်ဘက်အကြောင်းအကိုတို့မပြောဘူးအထိုးအကန်အဲ့တိုက်ခိုက်ရေးနဲ့ပတ်သက်ပြီးတော့ပြိုင်ဘက်ကိုထိုးစစ်စင်လာနဲ့ပတ်သက်ပြီးတော့ကိုယ့်ကိုအားရလားကျွန်တော်ဘာဖြစ်လို့ဆိုတော့ကျွန်တော်ကိုကျွန်တော်ဒီမျိုးကျွန်တော်မချီးကျူးချင်ဘူးညာကျွန်တော်ပိတ်တဲ့အရှိရောက်ဝဲကျွန်တော်ရဲ့ပညာတွေကိုကျွန်တော်ချပြချင်တာပေါ့အဲ့လိုမျိုးကြီးပဲကျွန်တော်ဖြစ်ချင်တာအဟုတ်ပြီအကိုကိုမချီးကျူးချင်ဘူးဆိုကိုကိုဝေဖန်ကျင်လာလည်းမယုံမယ်အကိုခံစစ်အနေအထားအဲ့ဒါကိုအားရလားကျောင်းခံစစ်ကြတော့ဘယ်လိုပြောရမလဲဆိုတော့ကျော်ယူတစ်ဖက်သားမှာကျောင်းတိုက်ခိုက်ရမယ်အရေးချင်းကိုပဲကျောင်းဥစားပို့ထားတာပေါ့လူများကျောင်းပို့တိုက်စစ်ဖွင့်ပါခဲ့ကျွန်တော်သူ့ကိုပို့လို့ပြီးပြန်ခုခံရမှာခဲ့ဆိုတာကျောင်းမှာအဲ့ဒါတော့အများကြီးရှိပါလေအမြဲတမ်းကျောင်းကိုယ့်ဘက်ကိုကိုယ်တိုက်စစ်မစင်မနဲ့ကိုယ်ကခံစစ်ကိုပို့ချိုးဥစားပို့ပေးပါတယ်အင်းဟုတ်ပြီအဲ့ဒါလေးလည်းသိကြတော့နော်နောက်တစ်ခုကတက်လုံရယ်ဒီရယ်လားဝေရီရောခုနောက်ပိုင်းကျတော့ခုနှစ်ချီတွေ ਆ ရီလဲကြားလာပြီလေအဲ့ဒီအတွက်ရောပြင်ဆင်နေပြီလားဟုတ်ကောင်းဖုန်းဖျောင်းကျွန်ပြင်ဆင်ထားပါတယ်အင်းဒီတက်မဟုတ်ရဲ့ကျွန်မာကုံကိုလည်းဒီတက်မကကျွန်တော်ပြင်ဆင်နေပါပြီဟုတ်ပြီအခုအဲ့ဒါလဲမေးကြတယ်မာကုံပေါ့နော်အဲ့မာကုံနဲ့ပတ်သက်ရင်တော့ညီလေးဝေဖန်ခံရတယ်ဘာပြောကြင်လဲအဲ့ဒါဘာပြောချင်ပါဘူးအရင်ကဘာဖြစ်လို့ဆိုတော့ကိုကငယ်သေးတယ်နှုတ်ရည်တယ်ဆိုတော့ပြီးတော့ကိုရဲ့နှုတ်နှုတ်ချင်းတော့ကိုကတခါမှမထိုးခဲ့ဘူးလေကိုကဝါရည်ရည်ယူပဲကိုထိုးနေရတယ်ဆိုတော့ဟုတ်တယ်ဟုတ်တယ်အဲ့ဒါအဲ့ဒါအများကြီးရောဝေဖန်ကြတာပေါ့ဒါပေမဲ့ကျွန်တော်ကအားငယ်ပါဖိမ့်ဆိုးပါဘူးကိုကိုဝေဖန်ရဆိုတာကိုကိုတိုးတက်ချစ်ချင်းကိုမှန်ပါတယ်ကျိုးဖားချင်းကိုအများကိုကိုအဲ့လိုပဲထင်ယူချစ်ကြရပါတယ်ရာမန်ကိုချစ်ကြပါတယ်ဘုံကြီးတော့တိုးတက်စီရင်ကြတယ်ဟိုအဲ့မာဂုံလေးရော့ရဲအတွက်ရောက်တဲ့တလောက်မရောက်ဘူးလို့မြင်ကြတာလေအမေကျွန်တော်အခုကျတော့ကောင်းဖုံးဖြစ်အောင်တော့မာကုံကိုပို့ပြီးဥဖာပေးပါတယ်ရိုးရလုံးမှာလဲဒါလဲမရှိမဖြစ်လိုအပ်တဲ့အနေထားတရားဖြစ်နေတာ哦လက်ရှိရာမန်ရဲ့ဟိုခီလိုတိလာပြောလို့ရလားရပါတယ်ဘယ်လောက်ရှိလဲအခုကျတော့ခုမှာရှိပါတယ်ခုမှာရှိတယ်ဘယ်လောက်ထိသွားမှာလဲဘယ်လောက်သွားမှာဆိုတော့ကျောင်းနိုင်ငံ85လောက်ပဲကျောင်းဆော့ချင်တယ်85လောက်ကစားချင်တယ်အခုကရိုးရလုံးတမားတွေနဲ့တွေ့တဲ့အခါကျအခုတော့အရင်တော့တော့မေးစရာတစ်ခုပဲရှိတယ်ရိုးရိုးချင်းချင်းနေပဲအခုကမေးစရာလမ်းကြောင်းနှစ်ခုပေါ်သွားပြီဟုတ်ကဲ့တခုကမြန်မာပြည်ချန်ပီယံလမ်းကြောင်းပေါ့ဟုတ်ကဲ့တခုကဝမ်းချန်ပီယံရှစ်အပါဝင်နိုင်ငံကလမ်းကြောင်းပေါ့ဆိုတော့မြန်မာပြည်ချန်ပီယံနဲ့ပတ်သက်ပြီးတော့ညီလေးပြောသွားပြီလာမယ့်ຫນွေမှာမရရအောင်ယူမယ်လို့ဆုံးဖြတ်ထားတယ်ပေါ့နော်အဲ့ဒီတော့လည်းပြင်ဆင်မှုတွေလုပ်နေရပေါ့ဟုတ်ဆိုတော့မြန်မာပြည်ချန်ပီယံဆိုတာကဟိုအိမ်မက်လို့တော့ကောင်းပြီမယ်တကယ်ဖြစ်ဖို့တော့မလွယ်ဘူးလေအဲ့တော့တကယ်ဒီဝိတ်တန်းဒီမှာအတွေ့အကြုံအားဖြင့်တော့လကောင်းပညာအားဖြင့်တော့လကောင်းဟုတ်လားဒါဟိုတကယ်ကောင်းတဲ့ကစားသမားတွေလည်းရှိနေပြီးသားဟုတ်ကြော်ဖျားမဲ့သူတွေကလည်းများတာဟုတ်ဟုတ်ဆိုတော့ဘသူနဲ့တဲ့တဲ့အခုအချိန်မှာထိုးမှာလားဘသူနဲ့တဲ့ကြော်ဖက်ဆင်တက်မှာလဲတိုက်ယူရခဲ့ချိန်မီယူရဲသူတို့ဖက်ကောင်းလို့လည်းကိုယ်ကသူတို့ရဲ့
หากแวกกูเอติดาไปก็หากแวกจะรอยู่ที่เนี่ยแต่แม่อยู่มีอะไรเจ้าอาเต้ป้าแต่คู่ไปอยู่มีอะไรเจ้าเอวไปอันหลุดเยอะจังแต่งท่านนี่จ้ะแต่แม่กูก็ยามแม่จะเพราะยังก็ยามันพอรู้ยามแม่อาเต้ยังยาวนี่ทุกยามันพ่อก็กูมาการมีจริงนี่กูมาเต้ยังสาวก็มาเลยอันหลุดข้างจะมีหัวใจละรามันอาเต้ยกูมีอะไรบ้างเนาะแต่เราปริศนาสิ่งกูแต่รามันเจอเลยกระดิ่งสกาบ้างเนาะแต่จันทร์รู้ว่าสบิโรตัวเล็กด้วยပြတ်တာနိုင်မလားဆိုတော့ကျွန်တော်တို့ကြည့်ရမှာပေါ့နော်ဆိုတော့ညီလေးဟိုစက်မေးဦးမယ်ဟောပါလေအခုမြန်မာပြည်ချန်ပီယံဖြစ်ဖို့ဆိုဟိုတခြားသူတွေကိုခဏထားလိုက်အောင်ပေါ့နော်လက်ရှိမြန်မာပြည်အနေအထားမှာအခုတို့ဟိုထွန်းထွန်းမင်းကိုတော့လေးစားတယ်ဒါပေမဲ့ထွန်းထွန်းမင်းကိုလည်းခဏလေးအခုတို့ဖယ်ထားလိုက်အောင်မယ်လောလောဆယ်ကဟိုဝင်းလိုင်းရှိမယ်ညီလေးထိုးဘူးတယ်နော်ဒါညီလေးနဲ့ဟိုတူရင်ကိုရင်အကျိတ်နဲ့ထိုးခဲ့ဘူးတယ်ပြီးတော့အခုလက်ရှိဆိုရင်ဒါကြော်သာဝင်းရှိမယ်ဟုတ်ဘယ်လိုလဲကြော်သာဝင်းနဲ့တကယ်ပွဲတယ်လားအစင်တက်ပါပဲအပြည့်အဖြေပြောဆံဘူးဒါပေမဲ့ကျွန်တော်ဒီဖက်ကားကိုစိန်ခေါ်ရမထိုးချင်ဘူးကျွန်တော်စိန်ခေါ်မှုကတော့ညီလေးရှောင်လို့မရဘူးဒီဖက်ဖြစ်ရဆိုတော့ကျွန်တော်ပြောရမယ်ဆိုဒီမျိုးရှိတယ်ကဲဒီဖက်ကားကျွန်တော်မတိခိုက်ချင်ဘူးဗျာဟုတ်ပါဘူးကျွန်တော်ကဘာဖြစ်ရဆိုသူ့မပွဲမတည်သေးတာကျွန်တော်ဘာကြီးဘာစိန်ခေါ်ဆုံးစင်မပြေဘူးကဲဒါဒီဖက်ကားနစ်နာတယ်အဲ့ကြောင့်ကျွန်တော်အဲ့လိုမျိုးမစိန်ခေါ်ချင်ဘူးဒါပေမဲ့ကန်ထရိုက်ကြိုက်ဟာရကြိုက်ကောင်းနေတယ်ကျော်ဖက်စင်တင်ပါပဲโอเคအဲ့ဆိုရင်အခုတို့ဒါထားပါတော့ပြီးချန်ပီယံလမ်းကြောင်းပြီးတော့အခုနောက်ဒီ one championship ညီတွေသွားဖို့စဉ်းစားထားလားစဉ်းစားထားတယ် one championship ကိုသွားတဲ့အခါကျရင်ဟောဟိုဘယ်နှကီလိုလောက်နဲ့သွားမယ်စဉ်းစားထားလဲဘယ်လောက်ဘယ်ဝေးကြောင်းနဲ့ဆရာကြီးပြောတော့85မှာပြောတယ်85မှာပြောတော့ဒါမှမတိသေးဘူးဆိုတော့ကြော်ကဲအဖြေမတိသေးဆိုတော့ကြော်ကဲပျော်လို့မတောက်ဘူးကဲဒါပေမဲ့ကြော်ကလူများကြီးတွားဆိုတော့ဝိတ်ငယ်ကြီးကောင်းကြီးပဲဆိုတော့ကြော်စဉ်းစားရဆရာကြီးနဲ့ကြော်ဒီမျိုးထိဆက်ပြီးတော့ကြော်ဦးလေးနဲ့ကြော်ဖက်မီတို့ပြီးတော့80ကောက်ဖုန်းကွက်တိပါပဲတဲ့80အထိ short short ဘူးစဉ်းစားထားတယ်ပေါ့လောလောဆယ်ဟုတ်ကဲ့ short နိုင်မယ်ထင်လားဒီအခုလက်ရှိအနေထားနည်းနည်း body တော့တော်တော်ပါသွားမယ်နော်ကြော်ကမဆယ်ပါမဆယ်ကခွဲရချင်ရတူတူထွက်တယ်။ဩအကူကဘာဖြစ်လို့ဆိုတော့ဝက်တင်ထူလာတာ။ဟုတ်တော့ဟုတ်ပါတယ်။ဘာလို့ဆိုတော့အကူတို့အကူမှတ်မိတလောက်ဆိုရင်တွေးမရှောင်တဲ့စွမ်းကမ်းနဲ့ပွဲသို့မဟုတ်တွေးမရှောင်တဲ့စိုးလုံးနဲ့ပွဲအတွက်အကူညီလေးတို့ club ကိုလာတယ်။အဲ့တော့ညီလေးကဆရာကျော်ဆိုးစီမှာပေါ့နော်။ဟုတ်ကဲ့။အကမ်းမှန်မှာလာတဲ့အခါကျတော့ညီလေးအကူတို့မသိဘူး။ဟုတ်။အဲ့ဒီချိန်တုန်းကတွေးမရှောင်ကဆရာကျော်ဆိုးရဲ့အကြီးတန်းပေါ့။အငယ်မှာတူတူရှိတယ်ပေါ့။ဟုတ်ကဲ့။အဲညီလေးကโอ้ตองเลยมาเตียวแท้ลิจิ๋นเนี่ยไอ้ตรงอ่ะรามันก็ตะแกเป๋งๆป๊าๆเลยตื้อๆเลยไอ้นี่ท่านี่น้อง2นาทีจ่อ3นาทีรอบอตวนญีกูช้อลาสียောက်တယ်ป่วยทูละเฉยมารามันเนี่ยมัสเซิลก็ตลอดถั่วลาไปตลอดเลยถั่วลาไปแต่เวทเต็งเวทจาเมียนแล้วก็บอกเลยอ่ะเนาะครับกูอ่ะอยู่เงยเวทเต็งอ่ะขนาดเว้ยอือฮึแล้วเวทช็อตอันนั้นแค่ดิเวทช็อตอันนั้นแค่ดิเบ๊ะๆไปไหนแค่ดิอ่ะฟาช็อตอ่ะฟาตองมามูไม่แค่ดิအခုအဲ့ဆိုရင်ဒီ time fight ကညီလေးကိုအခုထားပါတော့အခု promoter တွေရှိရလေအခုမြန်မာပြောဆိုရဲဒါကိုဖြိုးဝေတို့ဆိုတော့เนาะဟိုဆက်သွယ်လာတာကမ်းလှမ်းလာတယ်ရှိမလားရှိပါတယ်ရှိလားတူပဲလားမဟုတ်ဘူးကိုကကြောက်အဖွဲချုပ်နဲ့တောင်းပါအော်အဖွဲချုပ်နဲ့တောင်းမယ်ဟွန်းဒီ1ကိုအဖွဲချုပ်ကကြောက်ကာကန်လာတယ်85နဲ့တောင်းပေးရမယ်ဆိုတော့အော်ဟောဆရာ self fin ပြီမျိုးကြောက်ရောက်မရောက်ပြီမယ်ပြောထားတယ်အဲ့ဒါဘဏ္ဍာပိုင်းတော့ဖြစ်မှာเสียอ่ะพี่ပြောတော့โกก็ป้ายมาก็ပြောတာပဲဟုတ်လားโกล่ะแค่ตองกัดนี่เจ้าจะတော့บัชชาก็ไม่ตุ้ยดิบัชชาก็ไม่ตุ้ยดิဟုတ်แฟนแฟไม่ตุ้ยดิอืมๆแฟนไอ้บ่ไอ้บ่วัยดันหนีပြီးတော့ဟုတ်ထိုးဖို့ဒီဘယ်လိုခေါ်ထိုးပေါက်တဲ့မဲ့သူပေါ့ဟုတ်သူအဲ့ဒါမตุ้ยသေးဘူးပေါ့ဒါပေမဲ့တေချာပေါက်တော့ဝမ်းကိုသွားมาပေါ့သွားมาပါဘာတွေလုပ်ပြมาလဲတင်ကိုပညာရေဟိုရောက်มาပဲပိတ်တိုက်ရေချပြတော့မှာကဲဟိုမှာတော့သွားပြီးတော့လေ့ကျင့်ဖို့ရှိလားအဲကျွန်တော်ပစင်တက်ပြီးတော့ကျွန်တော်ထိုင်းမှာဝင်နေလို့ရှိပါတယ်ဟုတ်လားအော်ပစင်တက်အောင်မလားဟုတ်ဘယ်တော့လောက်လဲအဲຫນွေပေါက်ကမှာပါຫນွေပေါက်မှာတက္ကနိုင်ကမှာမြန်မာပြည်ချန်ပီယံယူပြီးမှာပေါ့ဟုတ်မြန်မာပြည်ကောင်ဖောင်ပြီးမှာပဲထိုင်းမှာဝင်နေတော့ဆိုအခုအကိုဟွာလေးတစ်ချက်ပြန်ရှင်းပြပေးပါဦးဟုတ်ကဲ့အဲ့ဒါဘာလဲဆိုတော့တရားလည်းသိကျင်နေကြလို့အခုမေးခိုင်းထားရသူလည်းရှိလို့ဟုတ်ကဲ့ပါအဲ့ဒါခွန်ခမာပွဲမှာဘယ်လိုဖြစ်သွားတာလဲကိုမကမပွဲကကျွန်တော်နာမ်ဆန်တဲ့ပွဲ
အဲ့ပွဲကြတော့ကျွန်တော်ဘာလို့ပြောမလဲဆိုတော့သူသူကန်ရရောကျွန်တော်ခဲသွားတာမဟုတ်ပါဘူးကျွန်တော်တန်ရာဟောင်းရှေ့ရောက်တာတစ်ခေါက်ကျော်လာတူလာဟုတ်တယ်ချီမီစီချစ်ချင်းဝဲအဲ့မှာကျွန်တော်တန်ရာဟောင်းရှေ့ရောက်ကျွန်တော်ကန်ရတူတောင်ထေးသွားတော့ကျွန်တော်ထုတ်ပေါက်ပြောင်းသွားထုတ်ပေါက်ပြောင်းသွားတော့အဲ့မှာရဲကြကြော်ပြန်ထားလို့မရကြော်ပြန်ထားကျိုးစားရတဲ့ထားဖို့ပါတော့ထောက်လို့မရတော့ဩအဲ့ဒါကြောင့်ကျွန်တော်ရှုံးပေးကျွန်တော်ထိုင်ရရကျွန်တော်မထားတော့ဩတော်ပါပြီဒါတော့မှန်တာပေါ့လောက်ဒီမှာ6ထောက်မရပါတော့ရှုံးပေးဖို့ပဲရှိတော့တာပေါ့နောက်ထပ်တပွဲပေါ့နော်ဒါပြိသက်တွေကိုလည်းအမှတ်တရပြန်မေးပေးကြတာပါဆိုလင်းကိုနိုင်တဲ့ပွဲဟုတ်ကဲ့နော်ဆိုလင်းတောင်းခင်းမှာဟုတ်ကဲ့နော်တောင်းခင်းမှာနိုင်တဲ့ပွဲအဲ့နိုင်တဲ့ပွဲမှာညီလေးရဲ့လက်ရည်ကအခုတို့မြင်ခဲ့သမျှအကောင်းဆုံးပဲလို့ပြောလို့ရတယ်ဟုတ်အဲ့ပွဲတုံးကအခြေအနေလေးပြန်မှတ်မိသလားဆိုလင်းဦးဆိုတာနိုင်ဖို့တတော်မလွယ်တဲ့အရန်ခက်ခဲတဲ့ကစားသမားလေးဒီအဲ့ဒါကိုလုံနိုင်ခဲ့တယ်ပေါ့အဲ့အမှတ်တရလေးပါဒါမဲ့ဒါကဘာလို့ပြောရမလဲဆိုတော့ကိုယ့်ရဲ့ဘာလို့ပြောကိုယ့်ရဲ့နေသားကြီးကကိုယ့်ဘက်မရှိဘူးလေမင်းကစိုးရိမ်မစိုးရိမ်ဖြစ်နေတယ်ဆိုတော့ဒီလိုမျိုးကိုယ်ကမခံချင်စိတ်နဲ့ကိုယ်ရုပ်ပြခဲ့ကြပါပြီးတော့အဲ့ချိန်မှာကျောတငယ်ချင်းထိုးရမှုကကျောအားပေးတယ်ကေကျန်ကဒါရှိတယ်မင်းအားမငယ်နဲ့ထိုးတယ်အဲ့ဒါကြောင့်အဖိုးကအားပေးတယ်ယူတိုင်းအားပေးတယ်ကေအဲ့ဒါကြောင့်ကျွန်တော်အဲ့ဒီအချိန်တွေကရမန်အတက်ဆုံးအချိန်တွေနော်ဟုတ်အဲ့ဒီအချိန်ကျွန်တော်သက်စကွန်းနှစ်ပဲရှိသေးပါတယ်နာမည်လည်းအရန်ထွက်တယ်ပွဲတွေလည်းစိတ်တယ်အဲ့ဒီပွဲမှာနိုင်ခဲ့တယ်ပေါ့ပြီးတော့နောက်ပြန်ရှုံးသွားတဲ့ပွဲပေါ့နော်ဘယ်လိုဖြစ်သွားတာလဲအဲ့ဒါကြောင့်ပြန်ရှုံးပွဲကကျွန်တော် workshop ရတာဝတ်နှုတ်ရတာမနက်ဖြန်ထိုးလို့မယ်ဒီနေ့မှ workshop ရတယ်ဆိုတော့စဉ်းကြိုးရေးအဲ့ကြောင့်အဖကကျွန်တော်ပြောတယ်ဘာလို့ညီလေးအဲ့လိုလေဟုတ်အဲ့ဒါကျွန်တော်အဲ့ပွဲချုပ်တယ်ကျွန်တော်ပြောတယ်ကျွန်တော်ဖိုး55ပဲချုပ်တော့ဖိုးကအေးလေပြီးတော့ဒီကစာချုပ်စာချုပ်ပြန်ကြည့်ရ57ဖြစ်နေတယ်57တော့ကျွန်တော်ရောမစဉ်းမပြိုးရေးအဖေကျွန်တော်ကအဲ့ချိန်မှာအစားရချင်းရယ်စားရယ်ဖန်တဘူးနှစ်ဘူးဆိုခဏလေးပဲအဲ့ဒါကြောင့်ဝေရှောရယ်ဝတီရောက်မှဒီနေ့စစ်စစ်ဝေချင်းဆိုတော့ဒီညတော့ကျွန်တော်ဝတ်နှုတ်ရယ်အဲဝတ်နှုတ်ရယ်မှာအဲ့မှာကျွန်တော်သုံးချီရောက်က join ပြုတ်ကုန်တယ်ဘာရောက်လို့မရတော့အဲ့ဒါကြောင့်ကျွန်တော်ခံရင်းနဲ့ပဲအရှုံးပေးရယ်โซลิงเนี่ยโทรอ่ะบ่รู้นี่แหละบ่รู้คันตาอ่ะแหละโซลิงเจ้าเนี่ยเปียวบ่ตูอ่ะบ่รู้เปียวซะว่าตูอ่ะกูก็ไต้สิบไปซินน่ะกูก็ตูเนี่ยไต้สิบกูบ่รู้เปลี่ยนฉี่ออกมาเว้ยกูฟินซ่าเนี่ยตูอ่ะไต้สิบกอกมาแล้วมาเลยตูเลยเยซ่าบาเลยโอเคก็ซะว่าตูอ่ะเนี่ยแหละผิดแล้วเนาะกูตัวอะหมายจี้จุนีอ่ะจ่ายแกตูอ่ะเห็นแกแชมเปี้ยนอยู่บ่ตูก็โทรไม่ได้กูก็แค่จะมาเว้ยไอ้မျိုးตูเนี่ยရှင်ပြန်ရခက်တော့ခက်ခဲတော့ခက်တော့ခက်ခဲတယ်ဒါပေမဲ့အခုတီးကပေါ်ပါမရှိမလဲစူးရဗျအာဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူကတီးကပေါ်ပါမရှိမလဲစူးရအဲ့ခါလာပဲမိုက်သွားနိုင်တယ်ပေါင်သွားနိုင်တယ်အရှုံးပေးရရတော့ဟာဆိုလင်းကလေဟိုလေဒါအကောင်းဆုံးဆိုတဲ့အချိန်နေပေါ့เนาะထွန်းမင်းရဲ့အကောင်းဆုံးအချိန်နေတူတူရဲ့အကောင်းဆုံးအချိန်နေเนาะကိုတွတ်မချောင်ကတော့ထားပါတော့တွတ်မချောင်ကတော့နည်းနည်းအဲ့ဒီအချိန်မှာနေဝင်နေပြီအဲ့ဒီအချိန်ဒီမှာလေโซลิงก็မရှုံးငယ်ဘူးပေါ့လေအကောင်လုံးကသူကောင်းကောင်းရင်ဆိုင်နိုင်ရတယ်ရမန်ကဆိုလင်းကိုအဲ့ကာလာတွေမှာပထမဆုံးနိုင်လိုက်တဲ့သူလို့တော့ပြောလို့ရတယ်ဟုတ်ဟုတ်အဲ့ဒီအချိန်မှာအသက်ကလည်း16နှစ်ပဲရှိသေးတယ်ဟုတ်ကဲ့ရမန်အထွတ်ရှေ့အနာဂတ်ကြီးကဖြူးနေပြီအဲ့အနေထားမှာဟုတ်ပြီးတော့ရုပ်တရက်ပြန်ပြီးတော့ရမန်မေးမြန်သွားတယ်ဘယ်လိုဖြစ်သွားတာလဲအဲဒါကဘာလို့ပြောမလဲဆိုတော့ကိုကြောင်းနဲ့ကိုရှိတော့ဒါပဲအဲ့ဒါကြောင့်မပြောတော့ပါဘူးအဲ့ကအကိစ္စကြီးဆိုတော့စံပြေရောက်ရယ်ဆိုတော့ဖက်ဖက်ကထိုးနှက်မှုတွေကတော့ရှိခဲ့တာပေါ့နော်အဲ့ဒါတွေကြောင့်လည်းအခုတော့အဲ့ဒါတွေအကုန်လုံးရှင်းပြီးတော့လမ်းကိုပြောင်းပြောင်းရှောက်တော့မယ်ဟုတ်ကဲ့ပြန်ပြီးချန်ပီယံကိုလည်းရအောင်ယူဖို့မှန်းထားတယ်နော်ဒီနိုင်ငံကြားထိထွက်ပြီးတော့ဆိုလင်းတို့လိုပေါ့အခုဆိုလင်းတို့လိုမျိုးအောင်မြင်မှုတွေယူဖို့အတွက်စူးစမ်းထားတယ်ပေါ့ဟုတ်ကဲ့โอเคပရိသတ်တွေကိုပြောရအောင်ပါပြောတင်လိုက်လေပါပြောရကျော်ရဒီထက်ကကျော်အားပေးကြပါဦးအရင်ကကျော်ကမ်းမရောက်ခဲ့ရတယ်ကျွန်တော်ကအခုကဆရာကြီးဥကြီးကြီးကျွန်တော်ကိုအကမ်းမရောက်ပို့ပေးရတော့ကျွန်တော်အများကြီးကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်အင်ဂျမီတာဖူရယ်ကျွန်တော်ဖတ်ပို့ရတယ်အားရပေးကြတယ်အဲကျွန်တော်အများကြီးရဲ့ကျွန်တော်ဗီတီဖြစ်ခဲ့ပါတယ်အဲကျွန်တော်ရဲ့
တို့ရောရင်မဲလိုမျိုးကျွန်တော်ကြိုးစားပြအောင်ပါပါပြိတက်ရရင်ကျွန်တော်ဒီထက်မကောက်အောင်ကျွန်တော်ဒီရှေ့ကပိုင်းပွဲမှာလည်းကျွန်တော်ကြော့ရဟာတွေဘူဟာတွေကိုကျွန်တော်ဖြတ်ချအောင်ပါပါအဲမဲ့ကျွန်တော်ကောင်းဖုံးဖြစ်အောင်ကျွန်တော်ကြိုးစားထားပါတယ်မာကုံပိုင်းရောတိုက်ကုံပိုင်းရောကောင်းဖုံးဖြစ်အောင်ကျွန်တော်ကြိုးစားထားပါတယ်ကျေးဇူးပါပဲညီလေးတော့ဖြစ်လာမှာပါပြီးတော့အကိုကရာမန်ကိုမြန်မာပြည်ချန်ပီယံအဖြစ်ရောပြီးတော့ဒီ1 championship မှာစိုးလုံးလို့လို့ပဲ contract တွေနဲ့သွားပြီးတော့တကယ်နိုင်ငံကုံဆောင်တဲ့အားသာသမားတူအဖြစ်စက်ပြီးမြင်ရဖို့လည်းမျှော်လင့်ပါတယ်နော်ဟုတ်ပါဖေးရွှေကပြပါစေဗျာ